မင်္ဂလာပါကျွန်တော်ဒီရှိုင်းကြည့်ရနေပြီးတော့ပြင်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ Adobe Premiere မှာကျွန်တော်အနေနဲ့ Fit Eye Effect ပုံစံမျိုးဘယ်လိုမျိုးတော့အောင်ဆိုတော့ကျွန်တော်လည်းတူကြည့်ရမှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဗီဒီယိုနမူနာလေးကိုကြည့်ကြလိုက်အောင်ဒီနမူနာလေးကိုကြည့်ပြီးဆိုရင်တော့ဒီ Fit Eye Effect ပုံစံမျိုးကိုကျွန်တော်တို့ဘယ်လိုလုပ်လဲဆိုတာကိုစလိုက်အောင်Okay ကျွန်တော်တို့ Adobe Premiere ရဲ့ဝင်ပြီးတော့ကျွန်တော် video footage တွေထည့်လိုက်ပါတော့အဲ့ဒါထည့်ပြီးတော့ကျွန်တော်ဘယ်ကိုစပြီးတော့လုပ်မလဲဆိုတာကိုကြည့်ကြရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ project ထဲမှာသွားမှာပေါ့နော် project ထဲမှာနေပြီးတော့ကျွန်တော် video ဆွဲထည့်လိုက်မယ်ပြီးတော့လည်းကျွန်တော်ဒီ project ထဲမှာပထမဆုံးဆင်းနေနေပါယူရမလဲဆိုရင်တော့ကျွန်တော်တို့ color matte ဆိုတဲ့တစ်ခုကိုယူရမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ new item မှာသွားလို့လည်းရသလိုဒီနေရာမှာပေါ့နော် new item လေးကိုဝင်ပြီးတော့ကျွန်တော်တို့ဒီနေရာမှာ color matte တယ်ပေါ့နော်အဲ့ဒါလေးကိုယူလိုက်မယ်တစ်ခုအမဲအောင်ဝယ်ထားမှာပေါ့နော်Okay ပြီးတာနဲ့ကျွန်တော်တို့ဒီနေရာမှာနာမည်ပေးလို့ရတယ်ကြော်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီဒါလေးကိုကျွန်တော်ဗီဒီယိုပေါ်တိုင်းလိုက်ပေါ်မှာဆွဲထည့်လိုက်မှာဖြစ်ပါတယ်ဆွဲထည့်လိုက်တော့ color matte တဲ့အမဲအောင်ဖြစ်နေတဲ့အတွက်ဗီဒီယိုသွားပြီးတော့အုပ်နေမှာပေါ့နော်အဲဆိုကျွန်တော်တို့ဗီဒီယိုအုပ်မှာဖြစ်တဲ့အတွက်ဒီနေရာကိုကျွန်တော်တို့ promote လုပ်အောင်မယ်ဆိုတော့ကျွန်တော်တို့ fit eye ပုံစံဖြစ်တဲ့အတွက်အဝိုင်းလေးကျွန်တော်ထည့်ရမှာဖြစ်တယ်ပေါ့နော်အဲကြောင့်ကျွန်တော်ဒီ effect control တွေကိုလာမယ်ပြီးတာနဲ့ကျွန်တော် effect control နဲ့ဘာလုပ်မလဲဆိုတော့ဒီ opacity မှာရှိတဲ့ကျွန်တော်တို့ဒီအဝိုင်းလေးပေါ့နော်ကျွန်တော်တို့ဒီအဝိုင်းလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတာနဲ့ဒီလိုဖြစ်သွားတယ်ဒီလိုဖြစ်ပြီးကျွန်တော်ကဘာလဲဆိုတော့ရှစ်လေးကိုဖိပြီးတော့ဒီတောက်လေးကိုပေါ့နော်ဒီတောက်ကအဆက်လေးကိုနှိပ်ရမှာပေါ့နော်ရှစ်ကိုဖိတာမယ် keyboard ကပြီးတော့နဲ့တောက်လေးကအဆက်လေးကိုဆွဲပြီးတော့ဒီလိုဆွဲလိုက်ပါတော့ပြီးတဲ့အခါမှာကျွန်တော်အလေကိုထားမှာပေါ့နော်ဒီထက်နည်းနည်းလေးကြီးစင်းနေဆိုရင်နောက်တစ်ချက်ပေါ့နော်ထပ်ဆွဲမယ် Okay ပြီးရတဲ့ဒီလောက်ထိပေါ့နော် Okay ကျွန်တော်တို့ခံမှန်းပြီးတော့ပေါ့နော် Okay ဒီလိုမျိုးဖြစ်သွားပြီဆိုရင်ကျွန်တော်တို့ကပြီးရင်ဘာလုပ်မလဲဆိုတော့ inverted ကိုကျွန်တော်တို့ကပေးရမှာဖြစ်ပါတယ်inverted လောက်လိုက်ပြီးဆိုရင်ဒီလိုမျိုးပုံစံလေးဖြစ်သွားတယ်ပေါ့နော်အဲဆိုကျွန်တော်တို့ဒါ fit eye ပုံစံလေးတော့ရသွားပြီဒါဆိုရင်ဒီစင်ကတော့ပြီးသွားပြီလို့တော့ပြောလို့ရတယ်ဒါပြီးပြီးဆိုရင်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဘာသွားမလဲဆိုရင်တော့ကျွန်တော်တို့ဒီ project ကိုပြန်လာမယ်ပြီးတာနဲ့ကျွန်တော်တို့ဒီနေရာမှာ adjustment layer တခုကိုကျွန်တော်ယူလိုက်မယ်ပေါ့နော်ပုံမှန်တိုင်းဒီ video footage ပေါ်မှာလုပ်လိုက်ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့ adjustment ယူသုံးတာပို့ပြီးတော့အဆင်ပြေစေတယ်ပေါ့နော်ပြီးမှပဲကျွန်တော်ထပ်ပြီးတော့ပြောပြမယ်အဲဆို okay ကိုနှိပ်လိုက်မယ်ကျွန်တော်ပြီးတာနဲ့ဒီတန်းလေးကိုကျွန်တော်အပေါ်တင်လိုက်မယ်ပေါ့နော်ပြီးတော့မှ adjustment layer ကိုဒီအောက်မှာဆွဲချမှာဖြစ်တယ်ပြီးတာနဲ့အဆုံးထိဆွဲလိုက်မယ်ပေါ့နော် Okay ဒီမှာ video footage နှစ်ခုထည့်ထားတာဒီလိုမျိုးလေးပေါ့နော်အဲဆိုရင်ဒီနေရာမှာကျွန်တော်အလောလောမှာ color matte မှာမဟုတ်တော့ဘဲနဲ့ adjustment layer မှာလုပ်ရမယ်ပေါ့နော်ဘာယူမယ်ဆိုတော့ကျွန်တော်တို့ပထမဆုံး effect အနေနဲ့ဒီမှာကျွန်တော်တို့ရှာလို့ရတဲ့ effect မှာပေါ့နော်ကျွန်တော်ရှာလို့ရတယ်ဒီနေရာမှာကျွန်တော်ယူမှာကတော့ experience ဆိုတဲ့ဟာလေးကိုယူမယ်ပြီးရင်ဒီ adjustment layer ကိုဆွဲထည့်ပြီးတော့ effect control ကိုလာမယ်ပြီးဒီနေရာမှာ radiance ဆိုတဲ့ဟာကိုကျွန်တော်အနေနဲ့ကဏ္ဍကိုတင်ရမှာပေါ့နော်အဲဆိုကျွန်တော်ဒီမျိုးပေါ့ဒါကဘာဖြစ်လဲကျွန်တော် footage ကအရင်ဝေးနေတဲ့အတွက်ပေါ့နော် okay အနည်းနည်းရဆိုရင်တော့သူကထိရောက်မှုမြန်တယ်ပေါ့နော်အဲကျွန်တော်တင်လိုက်မယ်ကဏ္ဍတင်လိုက်မယ်Okay ကျွန်တော်လိုချင်နေတာဒီလောက်ဆိုတော့တိတ်စီမပြေဘူးလေနော်အဲဆိုကျွန်တော်ဒီတင်လိုက်မယ်ပြီးရင်လည်းအပေါ်တက်အောက်ဆင်လောက်ချင်တာလားကျွန်တော်ဒီမှာလောက်လိုက်ရတာပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီနေရာကဘေးတွေပါတယ်ပေါ့နော်ဒီလိုမျိုးပုံစံမျိုးလောက်တာကျွန်တော်ကတော့ဒီနေရာမှာသုံးမှာကတော့အဓိကဒီ zoom လောက်ပဲပေါ့နော် zoom ပုံစံလောက်ပဲဒါဆိုရင်ကျွန်တော်တို့ fit eye နဲ့ညီမျှပါပြီပေါ့နော် Okay ဒီမှာတော့နှစ်ဖက်လုံးနောက်တကယ် fit eye လို့ဖြစ်သွားပြီဒါကတော့ဒီပိုင်းတော့ပြီးသွားပြီပေါ့နော်နောက်တစ်ခုကျွန်တော်ထည့်မယ် effect ကတော့ဗာလဲဆိုတော့ land distortion ဆိုတဲ့ဟာကိုထည့်ရမှာဖြစ်ပါတယ်အဲ့ဒါကိုအဲ့ဒါကိုကျွန်တော် adjustment layer တွေကိုဆွဲထည့်မှာပေါ့နော်ပြီးတာနဲ့ကျွန်တော်ဒီနေရာမှာဗာပြောင်းမလဲဆိုတော့curvature ပေါ့နော်အဲ့ဒါလေးကိုကျွန်တော် short လိုက်မယ်ပေါ့ဘာဖြစ်ဆိုတော့ short လိုက်တယ်ဆိုတာဒီလိုမျိုးခခုံးလေးရမ်းမဖြစ်ပဲနဲ့ကျွန်တော်နည်းနည်းလေးတပြေးညီဖြစ်အောင်ပေါ့နော်နည်းနည်းလေးထားလိုက်မယ် Okayကျွန်တော်40လောက်ထားလိုက်မယ်ပေါ့နော် Okay ပြီးတာနဲ့ကျွန်တော်ဘာ effect ရှာမလဲဆိုရင်တော့ကျွန်တော်ဒီမှာကျွန်တော်ဒီ transform ဆိုတဲ့ effect ပေါ့နော်အဲဆို transform ဆိုတဲ့ effect ကိုကျွန်တော်ဆွဲထည့်မယ်ပြီးတာနဲ့ကျွန်တော်ဒီနေရာဘာလုပ်မလဲဆိုတော့ပေးပြီးတော့ကြည့်ရမှာပေါ့နော်သူရဲ့ site ကိုပေးကြည့်ရမယ်ဘာဖြစ်ဆိုတော့ဒီနေရာတောက်လေးပေါ်နေအဲ့အတွက်ကြောင့်ကျွန်တော် scale မှာလာမယ်နည်းနည်းဆွဲလိုက်ရမှာပေါ့နော်အဲဆိုရင်ဒီလိုလေးဖြစ်သွားမှာပေါ့နော်ပုံမှန်ဆိုရင်ဒီလိုလေးဖြစ်နေတယ်ပေါ့နည်းနည်းလေးရန် zoom ဖြစ်နေတယ်အဲဆိုရင်ကျွန်တော်တို့ပြန်လုပ်ပြီးတော့ဒီလိုဆင်းပြန်ရအောင်လုပ်လိုက်ပေါ့နော် Okay ဒါဆိုရင်တော့ဒီဆင်းမှာတော့ဒီလောက်ပဲပေါ့အဲဆိုရင်ကျွန်တော်ဒီနေရာမှာဘာဆက်လုပ်မလဲဆိုရင်တော့ကျွန်တော်တို့ Gaussian brush ဆိုတဲ့ဟာကိုကျွန်တော်ထည့်မှာပေါ့နော်ဘေးကတောက်ကကင်မရာလိုမျိုးဖြစ်အောင်ပေါ့အရင်လေးကိုဒီ maroon ပုံစံမျိုးနဲ့ဖြစ်အောင်ကျွန်တော်အနေနဲ့လုပ်မှာဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ Gaussian brush မှာထုံလေးလို့ဆိုတာပဲကျွန်တော်ကဒီနေရာကိုအဝိုင်းလေးကိုနှိပ်မယ်ဒီလိုပုံစံဖြစ်သွားတယ်ပြီးရင်ကျွန်တော် shit လေးကိုဖိပြီးတော့ဒီလိုမျိုးဆွဲမယ်ပြီးတာနဲ့ဒီလောက်ထားလိုက်မယ်နည်းနည်းပြီးကြည့်မယ် Okay ပြီးရင်ဒီလောက်ထားလိုက်ပေါ့နော်ထပ်ဆွဲချင်လိုက်ရ Okay ဒီဒါမျိုးပုံစံမျိုးလေးပေါ့နော်ဒီလိုမျိုးပုံစံလုပ်ပြီးဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ brightness ကိုကျွန်တော်နည်းနည်းတင်လိုက်မယ်ဒီလိုဖြစ်သွားမယ်နော်50လောက်တင်လိုက်မယ်အဲဆို50လောက်တင်ပြီးဒီမျိုးကွဲသွားမှာဖြစ်တယ်ကျွန်တော်က inverted ကိုပြန်ပေးရမှာဖြစ်ပါတယ် inverted ကိုပြန်နှိပ်လိုက်မယ်အဲဆိုရင်ဒီမျိုးဖြစ်သွားတယ်ပြီးရင်ကျွန်တော်တို့က matte feather မှာကျွန်တော်ထပ်ပြီးတော့ဖျော်လေးဖြစ်အောင်မဟုတ်ရင်ဒီနေရာမှာဒီ
ဒီလိုကြီးထထင်းလေးဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်ဖြော့လေးဖြစ်အောင်ကျွန်တော်ဒီ map filter မှာကျွန်တော်တင်ရပါတော့နော်အဲ့ဆိုဒီမှာဒါဘေးမှာဒါ man ဘယ်လိုပြောမလဲကိုယ့်ရဲ့ဒီ lens man ပုံစံမျိုးလေးဖြစ်တာပေါ့နော်အဲ့ဆိုကျွန်တော်တို့ညှိလို့ပြန်ပြီးတော့ကြည့်လို့ကောင်းတဲ့တိုင်းတာတွေကျွန်တော်ညှိလို့ရတာပေါ့နော်အဲ့ဆိုရင်ဒီလိုပုံစံလေးဖြစ်တယ်ပေါ့အဲ့ဆိုဒီမှာလဲအကဲဒီမျိုးခွေးကကျွန်တော်အလဲမှာနဲ့ရွှေ့ချင်တယ်ဆိုရင်ဘယ်လိုမျိုးရွှေ့မလဲဆိုတော့ကျွန်တော်ဒီ footage လေးကိုပဲနှိပ်မယ်အကဲကျွန်တော်ဒီ footage ထဲမှာဒီ effect တွေထည့်ထားမယ်ဆိုရင်အရင်ခက်တယ်ပေါ့နော်အဲ့ကြောင့်ကျွန်တော်ဒီ footage မှာဆိုရင်ကျွန်တော်ဝင်ပြီးတော့သူ့ရဲ့ position ကိုပြန်ပြောင်းလိုက်အောင်ပဲနော်ကျွန်တော် position မှာပြန်ပြီးတော့ adjust လုပ်ပေးမယ်ပြီးရင်ဒီနေရာမှာလည်းတူပဲခွေးလေးကပြောင်းနေတယ်အဲ့အတွက်ကျွန်တော်ကပြန်ပြီးတော့ဒီ footage ကိုနှိပ်မယ်ပြီးရင်ဒီဘက် channel ပြန်ရွှေ့လိုက်မယ်ဆိုရင်ပို့ပြီးတော့လွယ်ကူစေတယ်ပေါ့နော်Okay ဒါကတော့ကျွန်တော်တို့ fit eye effect ဘယ်လိုမျိုးလုပ်ရလဲဆိုတော့တရှင်းစင်းကြီးလုပ်ပြပေးသွားတာဖြစ်ပါတယ်ပေါ့နော်အဓိကဒီထဲမှာတုံးသွားတာတော့ဒီ effect ၄ခုပေါ့နော်ဒီ effect ၄ခုတုံးပြီးတော့ကျွန်တော်အနေနဲ့ဒီ fit eye effect ကိုလုပ်ပြပေးသွားတာဖြစ်တယ်ပေါ့နော်ဒီ fit eye wine လေးကလည်းကျွန်တော်တို့လိုသလောက်ထပ်ကြည့်လို့ရတယ်ပေါ့နော်ကိုတေးလေးလို့ချင်လားကြီးလို့ချင်လားကိုပြန်ပြီးတော့ပြောင်းလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတော့သဘောတရားလေးနဲ့ပြောပြပေးတာဖြစ်ပါတယ်ကိုအနေနဲ့ကိုစိတ်ကြိုက်တယောက်နဲ့တယောက်အကြိုက်ချင်းမတူတဲ့အတွက်ကျွန်တော်အနေနဲ့ဟိုဓာကြီးကဒီလိုလုပ်ရမယ်ဆိုပြီးတော့လေကျွန်တော်အနေနဲ့မပြောဘူးပေါ့နော်ဒါပေမဲ့အတိကလောက်ရမယ့်နီလန်ဘယ်လိုမျိုးလဲဆိုတော့ပဲကျွန်တော်အနေနဲ့ပြောပြပေးသွားတာဖြစ်ပါတယ်ပေါ့နော်အဲ့ဒါတော့ကိုယ့်ရဲ့ဖန်တီးမှုပုံမှန်မူတည်ပြီးတော့ကိုယ့်အကိုပြန်ပြီးတော့ creation လုပ်လို့ရပါတယ်ဒီဗီဒီယိုလေးကတော့ပေါ့နော်ဒါ fit eye effect ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကဒီလောက်ပါပဲ fit eye effect ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့သိပါပြီလို့ထင်ပါတယ်နောက်ထပ်ဗီဒီယိုတွေလည်းဆက်လက်တင်သွားမှာဖြစ်တဲ့ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခေါင်းလောင်းလေးနေရခြင်းအဖြစ်နောက်ထပ်ဗီဒီယိုတွေတင်လိုက်အချိန်နဲ့တပြေးညီလေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်